တောင်ကိုရီးယားနိုင်ငံတဲကူနိုင်ငံတကာလေဆိပ်ကိုခီးတဲ့တင်လေရင်ဆင်းသက်လူစဲအချိန်မှာလေရင်ပေါ်လိုက်ပါလာတဲ့အမျိုးသားတဦးဟာအရေးပေါ်တကားပေါက်ကိုဖွင့်ခဲ့လို့ခီးတဲ့တွေအသက်ရှူခတ်ခဲတဲ့အချိန်တွေကြုံခဲ့တာခီးတဲ့တချို့တတိလွတ်လဲကြခဲ့ပြီးစေယုံပို့ခဲ့ရပါတယ်။ ASEAN လေကြောင်းလိုင်းရဲ့လေကြောင်းအမှတ် 68.4 လေရင်ဟာမေလ26ရက်ဒေသစံတော်ချိန်နနက်7နာရီ45မိနစ်မှာခြေကျူးကျွန်းကနေထွက်ခွာလာခဲ့ပြီးခီးတဲ့194ရောက်လိုက်ပါလာခဲ့တာပါတနာရီဝင်းကျင်အကြာဒဲကူနိုင်ငံတကာလေဆိပ်ကိုဆင်းသက်လူဆယ်ဆယ်အချိန်မြေပြင်အထက်250မီတာကျော်မှာပြန်တန်းနေစဉ်လူလက်ပိုင်းရွယ်မျိုးသားတဦးဟာအရေးပေါ်တကားကိုဖွင့်ခဲ့တာပါသူဟာလေရင်ပေါ်ကနေခုန်ချဖို့လဲစူးစမ်းခဲ့တယ်လို့မျက်မြင်သက်သေတွေကပြောကြပါတယ်ဒါပေမဲ့လေရင်ဟာအရေးပေါ်တကားပွင့်လျက်အနေထားနဲ့ဘေးအန္တရာယ်ကင်းစွာဆင်းသက်နိုင်ခဲ့ပြီးလေဆိပ်ရောက်မှာတော့အဲ့ဒီမျိုးသားကိုဖမ်းဆီးထိန်းသိမ်းခဲ့ပါတယ်။သူဟာဘာကြောင့်အရေးပေါ်တကားဖွင့်ရတယ်လဲဆိုတာဖြေရှင်းချက်မပေးခဲ့ပါဘူး။တန်တရားရှိသူအမျိုးသားဟာပြောဆိုဆက်ဆံမှုအလွန်ခက်ခဲတဲ့အခြေအနေဖြစ်နေတယ်လို့လည်းရဲတပ်ဖွဲ့ကပြောပါတယ်။အဲ့ဒီလေရင်ပေါ်မှာကျောင်းနေရွယ်ကလေးငယ်အများပြားလိုက်ပါလာခဲ့ပြီးသူတို့ကြုံတွေ့ခဲ့တဲ့ဖြစ်ရပ်ကြောင့်တုံးလုံးချောက်ချပြီးငိုကြွေးခဲ့ကြရတယ်လို့သိရပါတယ်။